ဦးသိန်းရဲ့တရားဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါနှစ်သက်မှအစာပြု၍အစာဝအနာကင်းဘရရှင်းကြပါစေလို့ဥစွာဆုတောင်းမြတ်တာပို့တာပေးရပါတယ်ဒီနှစ်တာပတ်လုံးအတွက်ကံကောင်းစေရန်နီလန်းလေးကိုဥစဉ်ဝေမျှပေးခြင်းပါတယ်အဲ့ဒါလေးကဘာလဲဆိုတော့မြန်မာလူနှစ်ဆန်းတရက်နေ့ပေါ့နှစ်ဆန်းတရက်နေ့မှာစတင်ပြီးတော့ပြုလုပ်ရမယ်နီလန်းလေးဖြစ်ပါတယ်ဒီနီလန်းလေးကတော့မခက်ပါဘူးမိမိတို့အိမ်မှာရှိနေတဲ့ငွေဗလားရှိရလို့လည်းငွေဗလားပေါ့နော်ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းရေချိုးနေတဲ့ရေဖလားပေါ့ဒိုတိမဟုတ်အိမ်မှာသုံးနေတဲ့အသုံးပြုနေတဲ့ရေဘုံဒါတစ်ခုခုရရင်ကိုအဆင်ပြေပြီပေါ့အဲ့ထဲမှာတရောကင်ဘုံပေါ့ဒုက္ခခေတ်မှာဆိုတော့ ready made တွေထွက်နေပြီပေါ့ ready made တရောကင်ဘုံလေးပဲဖြစ်ဖြစ်ဒိုတိမဟုတ်အမွှေးနှံတာရေမိမိတို့အသုံးပြုနေတဲ့ခေါင်းလျှော်ရည်ထုတ်ပဲဖြစ်ဖြစ်ခေါင်းလျှော်ရည်ဘူးတွေကနေပြီးတော့ညှစ်လို့ပဲဖြစ်ဖြစ်ပေါ့နော်အဲ့ထဲမှာခုနကတော့ဦးသိန်းပြောတဲ့ဖလားတဲ့ကိုပုံတဲ့ကိုရေထည့်မယ်ရေထည့်ပြီးတော့မိမိတို့အသုံးပြုမဲ့ဒါခေါင်းလျှော်ရည်ပေါ့ခေါင်းလျှော်ရည်ကိုထည့်မယ်ထည့်ပြီးတော့မိမိတို့ရေကန်မှာတော့၎င်းဒိုတိမဟုတ်မိမိတို့ရဲ့အိမ်ရဲ့ဖျားเจ้าဆောင်ရှေ့မှာတော့၎င်းပေါ့နော်မိမိတို့ရနေတဲ့ဥမာဂုံတော်ကိုးပါပဲဖြစ်ဖြစ်တန်ဖို့တွေပဲဖြစ်ဖြစ်ပရိတ်ပဲဖြစ်ဖြစ်ပဋ္ဌာန်းပဲဖြစ်ဖြစ်ဇီဝတိပ္ပရိပဲဖြစ်ဖြစ်ဘာတွေပဲဖြစ်ဖြစ်ပေါ့နော်မိမိရတဲ့ဒါဖျားဓာတွေကိုအနည်းဆုံးပေါ့နော်ဥမာတန်ဖို့တွေရွတ်မှဆိုလည်းအနည်းဆုံးတော့6 ကောက်နော်ဒါပြောချင်တာကဇီဝတိပ္ပရိရွတ်မှဆိုလို့ရှိရင်6 ကောက်ပေါ့ထို့ထက်မကတက်နိုင်လို့ရှိရင်ပို့ပြီးတော့ရွတ်ပြီးတော့ဒါပြုလုပ်ရမှာပေါ့အဲ့တော့ဆွမ်းနာတော့ငါရေထည့်ထားတဲ့ခေါင်းချော်ရည်တွေထည့်ထားတဲ့ပုံလဲဖွက်သေးဖလားတွေကိုညာလက်နဲ့မှုေးမယ်မှုေးနဲ့မိမိရရှိနေတဲ့ဖျားသာတရားသာတွေကိုရွတ်မယ်ရွတ်ပြီးတော့မှုေးမယ်မှုေးပြီးတော့ဘယ်လိုအသုံးပြုမလဲဆိုတော့မိမိမှာရှိနေတဲ့တအိမ်သားလုံးအသုံးပြုရမယ်လုပ်ချင်ကတော့နေကင်း12 နာရီမထိုးခင်12 နာရီအတွင်းကိုပြုလုပ်ပေးပါနော်ဦးဇင်းကရေရခြေတာမဟုတ်ရေရနီးလန်းနေပြောနေတာမဟုတ်ဘူးနော်အဲ့တော့ခဏတုန်းကဦးဇင်းပြောတာရွတ်ဖက်ပြီးပြီဆိုရင်ဖျားပြီးတော့ဒီဖျားကုံတရားကုံတန်ခါကုံဖျားတရားတန်ခါသက်စွာဖျားကြီးနှုတ်တော်အတွက်တရားတော်မြတ်ကိုရွတ်ဖက်ပူတော်သောကောင်းမှုကုသိုလ်တို့ကြောင့်ဖျားပြီးတော်တို့မိသားစုပေါ်၌ကြောက်ဆဲကြောက်လက်တန့်ဖြစ်သောဘေးဥပတ်အန္တရာယ်တို့သည်ကင်းစွင်လွတ်ပြောင်း၍ဟလာကောင်းကျိုးချမ်းသာကျက်တည်မင်္ဂလာအပေါင်းနဲ့ပြည့်စုံပါသည်ဖျားဆိုပြီးတော့နောက်ဦးဇင်းပြောတာကရေဖိုင်နဲ့မွေးပြီးတော့ဆူတောင်းပြီးတော့တိမ်သားလုံးခေါင်းလျှော်ကြပါရေချိုးကြပါအသုံးပြုကြပါဒါဆိုရင်နှစ်သက်မှာကောင်းခြင်းမင်္ဂလာတွေနဲ့ဒါပြည့်စုံတဲ့ဘုရားတရားတန်ခါနဲ့စတင်တဲ့နှစ်ကလေးဖြစ်သွားပါလိမ့်မယ်ဗျာနော်ဒါလေးကိုယုံယုံကြည်ကြည်နဲ့လုပ်ကြည့်ကြပါနာရီတွေမိနစ်တွေမလိုပါဘူး12 နာရီမထိုးခင်အတွင်းမှာမနက်မိုးလင်းကလေးကနေစပြီးတော့ပြုလုပ်လို့ရပါတယ်ဗျာနော်